ီနေ့အသင်းတော်ရေကြီးပေါ်ကသိမ်းဆဲပြီးတဲ့အခါမှာကမ္ဘာပေါ်မှာပေါ်လာမဲ့ကမ္ဘာအသင်းတော်ကြီးနဲ့ပလင်ဖြူကြီးရဲ့တရားစီရင်ခြင်းကိုဝင်ခဲ့ပါမယ်ဒီနေ့ကြွားရောက်လာကြတဲ့သင်းဟုတ်ကြီးမနဲ့တကွညီကောင်မောင်နှမတွေမိတ်ဆွေတွေအားလုံးဒီလိုအားပေးကြတဲ့အတွက်ကျေးဇူးတော်ကိုချီးမွမ်းပါတယ်။ဘုရားသခင်တယောက်စီကိုကောင်းကြီးပေးပါ။ဒီနေ့လည်းကြားနာခြင်းအပြင်လည်းခရစ်တော်ကိုမယုံတဲ့သူများရှိရင်လည်းကိုရော့ကိုယုံကြည်လက်ခံဖို့ကိုရော့ကိုသိပြီးသောသူများကလည်းပို့ပြီးတော့ဝိညာဉ်ထဲမှာခွန်အားဖြစ်ဖို့မင်္ဂလာဖြစ်ဖို့ရန်ဘုရားသခင်ကိုဒီအစီအစဉ်ကိုအပ်ပါတယ်။နောင်ပေါ်လာမယ့်အသင်းတော်သူကြီးကိုဗျာဒိတ်ကျမ်း18မှာတွေ့ရပါတယ်။ဒီသင်းတော်ကြီးကိုဘယ်လိုခေါ်လဲဆိုတော့ရေပေါ်မှာထိုင်တဲ့ပြစ်ဒဇာကြီးလို့ခေါ်ပါတယ်။ဘာဘူးလူမျိုးကြီးလို့လည်းခေါ်ပါတယ်။ဒီရေပေါ်မှာထိုင်တဲ့ပြစ်ဒဇာကြီးကိုဗျာဒိတ်ကျမ်း18တစ်ကနေ18မှာဖြစ်ပါတယ်။ဗျာဒိတ်ကျမ်းစာဆောင်ကိုလေ့လာတဲ့အခါမှာကျမတို့ဘာဘူးလုံဆိုတာနှစ်မျိုးရှိတယ်ဆိုတာကိုနားလည်ဖို့လိုပါတယ်။ပထမဘာဘူးလုံကနိုင်ငံရေးဘာဘူးလုံဒုတိယကတော့ဘာသာရေးဘာဘူးလုံဖြစ်ပါတယ်။နိုင်ငံရေးဘာဘူးလုံဆိုတာကဘာမှာပေါ်လာမဲ့ကဘအာနာရှင်နဲ့ဘယင်ဆယ်ပါစုယုံပြီးတော့ကဘအဖွဲ့စည်းအစိုးရအဖွဲ့စည်းတခုကိုသူတို့ဖွဲ့တဲ့ဟာကိုနိုင်ငံရေးဘာဘူးလုံလို့ခေါ်ပါတယ်။ဘာသာရေးဘာဘူးလုံကတော့ခရိယန်အသင်းတော်များဂိုင်းပေါင်းစုံစုပေါင်းတဲ့အပြင်တခြားကြောက်စရာကောင်းတဲ့ဆက်ဆုပ်ဖွဲ့ရကောင်းတဲ့အရာများပါပါဝင်တဲ့ယောမအသင်းတော်ကကြီးမှုပြီးတော့ထူထောင်လာမဲ့ဘာသာရေးဘာဘူးလုံဖြစ်ပါတယ်ဒီဘာသာရေးဘာဘူးလုံကိုကြီးမှုမဲ့သူကယောမအသင်းတော်ဒုတိယသားရဲ့သို့မဟုတ်ရင်မိษาပြောပဲဖြစ်ပါတယ်ဗျာဒိတ်ကျမ်း18:3-5မှာဆိုလို့ရှိရင်တမန်တော်ယောဟန်ကိုကောင်းကင်တမန်တစ်ပါးကလာခဲ့ရေပေါ်မှာထိုင်တဲ့ပြစ်ဒဇာကြီးစီရင်ခြင်းအမှုကိုငါပြမယ်လို့ခေါ်သွားပါတယ်လောကီရှင်မြင်တို့သည်မတရားသောမိတုံကိုသူနှင့်ပြုကြပြီ။မြေကြီးသားတို့ဟာလည်းသူနှင့်မတရားသောမိတုံအီဇဘေလ်နှင့်ရင်မှုကြပြီလို့ပြောဆိုလျက်ယောဟန်ကိုဝိညာဉ်တော်အားဖြင့်တောသို့ဆောင်သွားပါတယ်။အဲ့ဒီမှာယောဟန်ကြည့်လိုက်တဲ့အခါမှာခေါင်းခုနှစ်လုံးဂျိုးဆယ်ချောင်းနဲ့ဖျားသခင်ရဲ့အသေးတော်ကိုရှုံချတဲ့နာမတွေအပြည့်ရှိတဲ့သားရဲ့ဤတကောင်ပေါ်မှာမိမတူထိုင်နေတာကိုတွေ့ပါတယ်။ထို့မိမဟာလည်းအဝတ်နီအဝတ်မောင်းကိုဝတ်ပြီးတော့ဆွေတစာကြောင်းမြတ်တစာပလဲတစာကိုဆင်ပြီးဆက်ဆုပ်ရွှန်ရှာပွေသောအရာတို့နှင့်၎င်းမိမိမတရားသောမိတုံဤညဉ်းညူးခြင်းနှင့်၎င်းပြည့်သောရွှေဖလားကိုကင်တဲ့သူနှဖူးမှာအဲ့ခရာတင်ထားတာကနည်းနည်းသောအရာဘာဘူးလုံမျိုးကြီးပြည့်တစာတို့ဤအမိမြေဤဆက်ဆုပ်ရွှန်ရှာပွေသောအရာတို့ဤအမိလို့ကပီးတင်ထားပါတယ်အဲ့ဒီမိမဟာအင်မတန်ကြောက်စရာကောင်းတဲ့အချက်တစ်ခုကဘာလဲဆိုတော့သူဟာမူးနေတယ်တဲ့မူးတာကအရက်နဲ့မူးတာမဟုတ်ဘူး။တန်ရှင်းသူတို့ဤအသွေးယေရှုဤသက်သေခံတို့ဤအသွေးနဲ့ရင့်မူးနေတာကိုတွေ့ရပါတယ်။အဲတော့ဒီဘာသာရေးဘာဘူးလုံဟာသူ့ရဲ့ဌာနချုပ်ဟာယောမမျိုးမှာဖြစ်ပါတယ်။သူ့ကိုအကြီးမှုမှာခုနပြောတဲ့အတိုင်းမိစ္ဆာပြောဘက်ကကြီးမှုပြီးတော့ယောမအသင်းတော်ကလက်အောက်မှာရှိပါလိမ့်မယ်။အဲ့ဒီအသင်းတော်ဟာခုနပြောတဲ့ဂိုင်းပေါင်းစုံစုယုံတဲ့အပြင်စာရမဏေယဝါဒပါမယ်ဆုံးကဝေပညာပါမယ်အကောက်ဆိုရက်လူညာနဲ့နှိုက်ချွတ်လိုက်စလို့မရတဲ့ပညာပါမယ်ဝိညာဉ်ဆိုးတွေနတ်ဆိုးတွေပါမယ်သေသူတို့နဲ့ဆက်သွယ်တဲ့ပညာပါမယ်ဒါတွေအားလုံးဟာစုပေါင်းပြီးတော့ကပအသင်းတော်အတူကြီးဆိုတာကိုမြေကြီးပေါ်မှာပေါ်လာမိဖြစ်ပါတယ်ဒီမိမထိုင်နေတဲ့ခေါင်းခုနှလုံးဟာတောင်ခုနှစ်တန်းပေါ်မှာတည်တဲ့ယောမမြို့ကိုဆိုလိုပါတယ်ဂျိုးဆယ်ချောင်းကတော့အတိတ်ပဲကဘယင်ဆယ်ပါရဲ့အတိတ်ပဲဖြစ်ပါတယ်။ဗျာဒိတ်ကျမ်း18:12မှာဖြစ်ပါတယ်။ဒီအသင်းတော်အတူကြီးနဲ့လောကီရှင်မြင်းတွေဟာသူနဲ့အတူမတရားသောမိတုံကိုပြုတယ်။မြေကြီးသားတို့ဟာလည်းသူနဲ့မတရားသောမိတုံဤဇပိယင်းနဲ့ယဉ်မှုကြပြီလို့ပြောဆိုတာကိုတွေ့ရပါတယ်။အဲ့တော့ဘယင်ဆယ်ပါနဲ့ဒီကပအာနာရှင်သို့မဟုတ်ရင်ဒုစရိုက်တို့ဟာစုပေါင်းပြီးတော့ဒီတစ်ချိန်တစ်ခါမှာနိုင်ငံရေးအာဏာပေါ်မှာဘာသာရေးအာဏာကထိုင်ပါလိမ့်မယ်။အုပ်ဆိုးနေပါလိမ့်မယ်။သို့သော်လည်းပဲဖျားသခင်အကြံစီတော်အတိုင်းဒီဘာသာရေးအသင်းတော်ကြီးကို
တစ်ချိန်ကြာလို့ရှင်ဘုရားသခင်ကသူတို့စိတ်နှလုံးကိုပြောင်းလဲပေးပြီးတော့ဒီဘာသာရေးဘာဘူးလုံကိုနိုင်ငံရေးဘာဘူးလုံကဖျက်ဆီးမယ်ဆိုတာကိုဗျာဒိတ်ကျမ်း16 16မှာအဲတစ်ချိန်မှာဘုရားသခင်အကြံစီတော်အတိုင်းနိုင်ငံရေးဘာဘူးလုံကဘာသာရေးဘာဘူးလုံကိုဖျက်ဆီးမှာကဗျာဒိတ်ကျမ်း16 16မှာတွေ့ရပါတယ်ယခုမြင်သောဂျိုဆေချောင်းနှင့်သားရဲသည်ပြည်တစားကိုမုန်း၍သူ၏စည်းစိမ်ကိုဖျက်ဆီးလိုက်မည်သူ၏အဝတ်တစားကိုချွတ်၍သူ၏အသားကိုကိုက်စားလိုက်မည်သူ၏ကိုယ်ကိုလည်းမီးရှို့လိုက်မည်အကြောင်းမူကားသူတို့သည်ဘုရားသခင်အလိုတော်ကိုပြုခြင်းက၎င်းနှုတ်ပတ်တော်မပြည့်စုံမီတိုင်အောင်သဘောတူ၍မိမိတို့နိုင်ငံသားများကိုသားရဲ၌အပေးခြင်းက၎င်းဘုရားသခင်သည်သူတို့၌အကြံပြုတော်မူ၏အဲ့တော့လူတွေဟာကမ္ဘာပေါ်မှာဘလောက်ပဲသူတို့ကြံစီတယ်ပဲဖြစ်ဖြစ်ဘလောက်ပဲလူကစီစဉ်တာပဲဖြစ်ဖြစ်လူရဲ့စိတ်နှလုံးကိုဘုရားသခင်ပိုင်သတဲ့အတွက်ဘုရားသခင်အကြံစီပေးလိုက်လို့ရှိရင်မထင်မမှတ်တဲ့အရာတွေသူတို့အင်တာမပူပေါင်းဆောင်ရွက်နေတဲ့ဒီဘာသာရေးဘာဘူးလုံဟာသူ့ကိုပြန်ပြီးတော့ဖျက်ဆီးချိုးဖျက်ပြီးဖျက်ဆီးလိုက်မယ်ဆိုတာတွေ့ရပါတယ်။ဗျာဒိတ်ကျမ်း18မှာတော့ဘာသာရေးဘာဘူးလုံရဲ့ဘာဘူးလုံရဲ့ပြိုလဲခြင်းကိုတွေ့ရပါတယ်။ဒါဘယ်တော့ဖြစ်မလဲဆိုတော့သခင်ဖျားကြီးကြွလာတော်မူခြင်းဒုတိယအပိုင်း Revelation ဆိုရကြွလာတော်မူခြင်းမဖြစ်ခင်ကလေးတွင်မြေကြီးပေါ်မှာဒီအသင်းတော်အတူကြီးဟာပြိုလဲပျက်စီးပါလိမ့်မယ်။ဒီအသင်းတော်ဒူရီဟာကပအသင်းတော်ကြီးဟာရောမမြို့မှာတည်ရှိပြီးတော့အင်မတာမအဲ့ဒီအချိန်မှာအခုခေတ်မှာလန်ဒန်နေပါရစ်တို့နယူးယောက်တို့နိုင်မြို့တော်မြို့တော်တွေနာမည်ကြီးသလိုထိုအချိန်ကျရင်ဘာဘူးလုံမြို့ကြီးဟာနာမည်ကြီးပါလိမ့်မယ်အကြီးဆုံးသောမြို့တော်ကြီးသာနာတယ်ခန်းညားတယ်ထူးဆန်းတယ်စမ်းကြဲတယ်နောက်ဒူရီဟာအကုန်လုံးဟာစီးပွားရေးဘိုးအချက်ကြမြို့တော်ကြီးဖြစ်ပါလိမ့်မယ်ပရိဂျန်၁၈ဆက်နှစ်နဲ့၃၃မှာတော့သူတို့ဘာစီးပွားရေးတွေဘာလုပ်လဲဆိုတဲ့ဥစ္စာပစ္စည်းတွေကိုတွေ့ရပါတယ်။သူတို့စီးကုန်သွယ်ရင်းအမှုကိုပြုတာရွှေငွေကြောက်ကောင်းပလဲပိတ်ချောဂဒီပါဖဲပစိုးနီအမျိုးမျိုးသောသွန်သစ်သားအမျိုးမျိုးသောစင်စွဲတစားအမျိုးမျိုးသောသစ်ကောင်းတစားခြေဝါတစားတန်တစားကြောက်ဖြူတစားသစ်ချဘိုးအမေမုံနန်းသာပေါင်းစီမွေးလောပန်းစပြည့်ရေးစီမုံညက်ဂျုံဆာနွားသိုးမြင်းယထာအစေကံကျွန်းလူဝิญဉ်တို့ကိုသူတို့ဒီကုံသွယ်ကြတယ်ဆိုတာကိုတွေ့ရပါတယ်အဲ့ဒီဘာဘူးလုံမျိုးကြီးရဲ့အထက်တန်းလွှာအတိုင်းဝိုင်းကလည်းတခါတည်းဝတ်စားဆင်ရင်တဲ့အရာတွေကလည်းဝတ်စားဆိုရင်အလှဆုံးဈေးကြီးဆုံးဖိုးတန်ဆုံးသူတို့ဝတ်ကြမယ်လက်ဝတ်ရရာနဲ့လည်းအပြည့်သူတို့ဝတ်ကြမယ်သူတို့အိမ်နေအိမ်နေဟာလည်းတခါတည်းပရိဘောဂတွေကအမတမ်းမှထူးဆန်းလှပတဲ့အကောင်းဆုံးသောအရာတွေနဲ့ပြည့်စုံပြီးတော့ကလကာတွေလည်းအကောင်းဆုံးသောပိုးဖဲကတိပါနဲ့လုပ်မယ်ကော်စောတွေအခင်းချင်းတွေကလည်းအကုန်လုံးအဖိုးကြီးအဖိုးတန်ပြီးတော့အမတမ်းအလှဆုံးအရာတွေနဲ့ပြုလုပ်မယ်နောက်တော့မွေးကြိုင်တဲ့အရာတွေကိုလည်းသူတို့သုံးမယ်နောက်သူတို့ရဲ့ပွဲသဖြင့်ဒီမှာလည်းတခါတည်းစပြည့်ရည်တွေကတခါတည်းရေလိုတခါတည်းစီးကြမယ်စားတော့တဲ့စားတော့ဖွဲရတွေကလည်းတခါတည်းစီးအစီဦးထောပတ်အကောင်းဆုံးသောအစားအစာများနဲ့လည်းပြည့်စုံပြီးတော့သူတို့မှာမြင်းနေရှိမယ်ယထာရှိမယ်အင်တာလှိမ့်မှန်စွာသွားတဲ့မြေမာရောလေမာရောသွားမယ်ယင်နေရှိမယ်နောက်သူတို့မှာကျွန်းနေလည်းရှိမယ်လူတွေရဲ့လူမိန်းမတို့လူယောက်ျားတို့ရဲ့ဝိညာဉ်များကိုလည်းကုံသွယ်ခြင်းကိုပြုမယ်ဆိုတာတွေ့ရပါတယ်သူတို့ရဲ့ဈေးတွေမှာလည်းတခါတည်းပစ္စည်းတွေဟာပြည့်ရှံပြီးတော့အကောင်းဆုံးသောအရာတွေရတခါတည်းလူတွေဟာဘယ်ဟာကောင်းလဲဘယ်ဟာဖိုးတန်လဲဘယ်ဟာသူတို့အတွက်အကောင်းဆုံးလဲဆိုတာကိုလည်းရှာကြံပြီးတော့သုံးပြုကြမယ်ဝတ်ကြမယ်ဒီမြို့ဟာတော့တခါတည်းကြည့်လိုက်လို့ရှိရင်စီးပွားရေးကပထမဆုံးနောက်ပြီးတော့ကာမဂုဏ်လွန်ကျူးခြင်းအမျိုးမျိုးပျော်ပါးရာအမျိုးမျိုးနဲ့သူတို့ရဲ့ဖျားငွေပဲဖြစ်ပါတယ်ဒီထဲမှာလဲဘာတွေရှိအောင်လဲဆိုတော့စောင်းတီးတဲ့သမားတွေရှိမယ်အငိမ့်သမားတွေရှိမယ်ပလွေသမားတွေရှိမယ်တဘိုးသမားတွေရှိမယ်နောက်တော့သူတို့ဖွင့်ထားတဲ့ထွန်းလင်းထားတဲ့လျှက်စင်မီးဟာတနေကုန်တနေကနေရောညရောတခါတည်းမပိတ်ဖဲနဲ့နေရောညရောဟာနေလားညလားမှတော့မသိရအစအလွန်ပင်မထွန်းလင်းတောက်ပပြီးတော့လူတွေဟာအဲ့ဒီမှာမြို့မှာဆိုလို့ရှိရင်ဆိုင်နေဆိုင်နေဆိုတာပိတ်တဲ့ဆိုင်မရှိပါဘူးဘယ်တော့မှမပိတ်ပါဘူးဆိုင်နေရစီးပွားရေးအတွက်လကောင်ပျော်ပါခြင်းအတွက်လကောင်ပိတ်တယ်ဆိုတာမရှိပါဘူးနေနေညဟာလည်းမထူးပါဘူးညဟာလည်းထွန်းလင်းထားတဲ့လျှက်စင်မီးဆိုတာဘလောက်တောင်မှတောက်ပလဲဆိုတာနေလားတောင်ထင်ရပါတယ်အဲ့တော့အဲ့ဒီမျိုးမှာဆိုရင်ကာမဂုဏ်
ပျော်ပါခြင်းအမျိုးမျိုးပျော်မြူးခြင်းအမျိုးမျိုးနဲ့လူတွေဟာပျော်ဖို့ပဲကာမဂုဏ်လွန်ကျူးခြင်းအမှု၌ပဲသူတို့လိုက်စားပြီးတော့အဲ့ဒီမှာတော့အဲ့ဒီမျိုးကဖျားကတော့စာရန်ပါပဲစာရန်ဟာตาเยดีอยู่တော့ဒုစရိုက်လူအဖျင်ဒီကဘာကိုလွှမ်းမိုးအုပ်ဆိုးမဲ့ကဘာအာနာရှင်တဲကိုဝင်၍စာဒံရဲ့အုပ်ဆိုးတဲ့အချိန်ကာလဖြစ်ပါတယ်။ဗျာဒိချမ်း78နှစ်နဲ့3မှာတော့ဗာတွေ့ရလဲဆိုတော့ကောင်းရင်တမန်တပါးဟာကြီးစွာသောတကိုးနဲ့ကောင်းကင်ကနေဆင်းသက်လာပြီးတော့သူ့ရဲ့ရောင်ကြီးအဖျင်နဲ့မြေကြီးဟာထွန်းလင်းသွားတယ်။သူဟာကျဲသောအတန်နဲ့ကြွေးကြော်ပြီးတော့ဘာဘူးလိုမျိုးကြီးပြိုလဲပြီးပြိုလဲပြီးနာဆုံးနေရဖြစ်လေပြီညင်ညူးသောဝိညာဉ်မျိုးဤတွင်းဖြစ်လေပြီညင်ညူး၏ဆက်စုပ်ဖွဲ့သောငှက်မျိုးဤမိခိုရာဖြစ်လေပြီလို့ကြွေးကြော်ပါတယ်ကြွေးကြော်တဲ့အခါမှာဘာဘူးလိုမျိုးကြီးဟာခုနပြောတဲ့အကတ်ဆိုတဲ့လူညာနဲ့လိုက်စစ်နှိုက်ချုပ်လို့မရတဲ့ပညာတွေနဲ့ပြည့်စုံပြီးတော့လူသေးတွေနဲ့သေသောသူတို့နဲ့ဆက်သွယ်တဲ့အရာတွေသူတို့ပြုကြမယ်ဝိညာဉ်ဆိုးတွေ၊နတ်ဆိုးတွေ၊ညင်ညူးတဲ့နတ်ဆိုးတွေနဲ့တခါတည်းဘာဘူးလိုမျိုးဟာပြည့်စံနေပါလိမ့်မယ်။ဒီမျိုးဟာတော့နတ်ဝင်နဲ့မိမတွေယောက်ျားတွေနဲ့အဲဒီမှာစာရန်ကိုယ်တိုင်ကဒီသားရဲ့အထက်မှာအုပ်ဆိုးပြီးတော့ဒီမျိုးဘာဘူးလိုမျိုးကြီးဆိုတာအင်မတန်ကြောက်စရာကောင်းတဲ့ဒူးစိုက်တွေနဲ့ပြည့်ဝတဲ့မျိုးကြီးဖြစ်ပါလိမ့်မယ်။ဒီမျိုးကြီးပြိုလဲသွားတဲ့အခါမှာသူနဲ့မတရားသောမိတုံပြုတဲ့လောကီရှင်မြင်တွေကလည်းသူကြွင်လောင်ရမိကိုမြင်တဲ့အခါမှာသူခံရသောနှင်းဆဲခြင်းဝေဒနာကိုကြောက်၍အဝေးကရပ်ပြီးတော့ဖြစ်ရလေခြင်းဖြစ်ရလေခြင်းဘာဘူးလိုမျိုးကြီးမျိုးစွာသင်သည်တဏှာဤခြင်းတွင်အပြစ်စီရင်ခြင်းသို့ရောက်ပါပြီတကားဟု၍သူကြောင့်ငိုကြွေးမိထမ်းကြပါလိမ့်မယ်။လောကီကုံတွေတွေအားလည်းထို့အတူပဲငိုကြွေးပြီးတော့စိတ်မသာညှိတွားကြလိမ့်မယ်။အကြောင်းမူကားသူတို့ကုံတွေဥစ္စာဒီနေ့သူတို့ဟာတခါတည်းချမ်းသာကြွယ်ဝလာတဲ့အခါမှာဒီမျိုးကြီးပြိုလဲတဲ့အခါမှာသူတို့ရဲ့စီးပွားပျက်စီးသွားပါလိမ့်မယ်။သင်္ဘောသားတွေပင်လေကုံသားတွေကုံသေးတွေကလည်းအဝေးကရပ်ပြီးတော့သူကျွမ်းလောင်ရာမိခိုးကိုမြင်ပြီးတော့ထိုမျိုးနဲ့ဘယ်မျိုးတူသည်။ဖြစ်ရလေခြင်းပင်လေကူးသောသင်္ဘောကိုပိုင်သောသူအပေါင်းတို့အားကိုစည်းစိမ်ကိုပေး၍ငိုရတတ်စေသောမျိုးကြီးတနာဤချင်းတွင်ပျက်စီးပါပြီတကားဟူ၍၎င်းအော်ဟဲ့၍မေမုံကိုသူတို့ခေါင်းပေါ်မှာတင်ပြီးတော့ငိုကြွေးပြီးတော့စိတ်မသာညှိတွားကြပါလိမ့်မယ်။မိကြီးပေါ်မှာတော့စိတ်မသာညှိတွားတာဖြစ်တော်လဲပဲကောင်းကင်ပေါ်မှာချီးမွမ်းတဲ့အတန်ကိုဗျာဒိချမ်း78 20မှာတွေ့ရတယ်။ကောင်းကင်မှာဆ၍သန့်ရှင်းသူတမန်တော်ပယောဘက်တို့သူ့ကိုကြည့်ရှု၍ဝမ်းမြောက်ကြလော့ဖျားသခင်သည်သင်တို့ဘက်၌နေ၍သူ့ကိုတရားစင်တော်မူပြီပြောဆိုသည်ကိုယောဟန်ကကြားပါတယ်အခုဗျာဒိချမ်း20:17က15မှာတွေ့ရတဲ့ပလင်ဖြူကြီးရဲ့တရားစင်ခြင်းကိုဝင်ခါပါမယ်တဖန်တုံဖြူသောပလင်ကြီးကို၎င်းပလင်ပေါ်မှာထိုင်သောသူကို၎င်းငားမြင်၏ကောင်းခင်နှင့်မြေကြီးသည်မျက်နှာတော်ရှိမှပြေးလွင့်၍သူတို့နေစရာအရမရှိသေလွန်သောသူအကြီးငယ်တို့သည်ပလင်တော်ရှိမှရက်နေကြသည်ကိုငါမြင်၏။စာဆောင်များကိုဖွင့်ထား၏။အသက်စာဆောင်ဒီဟူသောအခြားတစ်ပါးသောစာဆောင်ကိုလည်းဖွင့်လေ၏။သေလွန်သောသူတို့သည်မိမိတို့အကျင့်အတိုင်းစာဆောင်တို့၌ရေးထားချက်များနှင့်အညီတရားစီရင်ခြင်းကိုခံရကြ၏။သမုဒ္ဒရာသည်မိမိ၌ရှိသောလူသေးတို့ကိုအပ်ပေး၏။မရဏနှင့်မရဏနိုင်ငံသည်လည်းမိမိတို့၌ရှိသောလူသေးတို့ကိုအပ်ပေးကြ၏။လူအသီးသီးတို့သည်မိမိတို့အကျင့်အတိုင်းတရားစီရင်ခြင်းကိုခံရကြ၏။ထိုအခါမရဏနှင့်မရဏနိုင်ငံကိုမိအိုင်တဲသို့ချပစ်လေ၏ထိုသေးခြင်းကဒုတိယသေးခြင်းဖြစ်သည်အသက်စာဆောင်၌စရင်မဝင်သောသူရှိသမျှတို့သည်လည်းမိအိုင်တဲသို့ချပစ်လေ၏ပလင်ဖြူကြီးဆိုတဲ့အတိုင်းပဲပလင်ကြီးကချမှတ်ထားတဲ့စီရင်ချက်တရားဖြူစင်ပါတယ်ဖြောင်းမှတ်ပါတယ်ဒီပလင်ပေါ်မှာထိုင်တော်မူသောအရှင်ဟာလည်းလူတို့တစ်ချိန်လုံးကငင်းပယ်ခဲ့တဲ့သခင်ယေရှုလူတွေတစ်ချိန်လုံးကမယုံကြည်ခဲ့တဲ့သခင်ယေရှုဟာထိုချိန်ကြရင်ကိုရောဟာလူသေးတို့ကိုလည်းတရားစင်သောအရှင်လူအသက်ရှင်သောလူတို့ကိုလည်းတရားစင်တော်မူသောတရားတော်မင်းဖြစ်ပါလေ။ဖျားသခင်ဟာသားတော်ကိုစီရင်ခြင်းအမှုအလုံးကိုသားတော်၌အပ်ပေးတယ်လို့ပြောပါတယ်။စီရင်ခြင်းအမှုအလုံးဟာသခင်ယေရှုဟာပြုတော်မူပါတယ်။ထိုချိန်မှာပလင်ဖြူကြီးပေါ်လာတဲ့အချိန်မှာကျန်းစာဘာပြောလဲဆိုတော့ကောင်းကင်နဲ့မြေကြီးဟာမျက်နာတော်ရှိမှပြေးလွင့်သွားတယ်လို့ပြောပါတယ်။ကောင်းကင်နဲ့မြေကြီးမရှိတဲ့အခါမှာသခင်ယေရှုရဲ့ပလင်တော်ကြီးဟာဟင်းလင်းပြင်မှာဖြစ်ပါလိမ့်မယ်။
သူရှိမှာသေသောသူတွေပြန်ထမြောက်ရမယ်ဆိုတာပြားလေး20ဆနစ်မှာတွေ့ရတယ်သေလွန်သောသူအကြီးငယ်တို့သည်ပလင်တော်ရှိမှာရပ်နေကြသည်ကိုယောဟန်မြင်ပါတယ်အဲ့ဒီသေလွန်တဲ့သူတွေကဘယ်သူတွေလဲခရစ်တော်ကိုမယုံဘဲနဲ့သေသောသူများခရစ်တော်အကြောင်းကိုကြားရတဲ့မယုံဘဲနဲ့ညင်းပယ်ပြီးတော့သေသောသူများထိုလူတွေဟာတနေ့ကျရင်ပလင်ပြူကြီးရဲ့တရားစီရင်ခြင်းမှာရှိမှာသေရာနေရှင်မြန်ထမြောက်ရလိမ့်မယ်အဲ့ဒီရှင်မြန်ထမြောက်ခြင်းကိုဒုတိယထမြောက်ခြင်းလို့ခေါ်ပါတယ်အပြစ်စင်ရထမြောက်ခြင်းလို့လည်းခေါ်ပါတယ်ယောဟန်ကဒီတရားစီရင်ခြင်းအကြောင်းကိုပြောတဲ့အခါမှာဒီတရားတော်မင်းသခင်ယေရှုချမှတ်တဲ့စီရင်ချက်များဟာပြောင်းလဲခြင်းလည်းမရှိဘူးအဆုံးစီရင်တဲ့စီရင်ချက်များဖြစ်ပါတယ်တမန်တော်အတိုင်းလည်းစီရင်တော်မူလိမ့်မည်ဖြစ်ပါတယ်ဒီတရားစီရင်ခြင်းအကြောင်းကိုပြောတဲ့အခါမှာနှစ်ပေ3ခုနှစ်မှာကောင်းကင်ရဲ့မြေကြီးကဘယ်လိုလွင့်ပြေးသွားမလဲဆိုတာကိုဖော်ပြထားပါတယ်။ယခုရှိသောမိုးကောင်းကင်ရဲ့မြေကြီးမူကတရားဆုံးဖြတ်၍အထမလူတို့ကိုဖျက်ဆီးသောနေ့ရက်တိုင်အောင်ထိုနှုတ်ကပတ်တော်အားဖြင့်သိုထားလျက်ရှိ၍မိရှုခြင်းအလိုငါနေရစ်တည်းဒီကျမ်းပိုက်ကိုရှေးခါကကျမ်းစာပညာရှင်များဟာနားမလည်ခဲ့ပါဘူး။ဒီကျမ်းပိုက်ကိုဘာလဲဆိုတာသူတို့မသိခဲ့တော့လဲပဲယနေ့အမှုမြူသိပ်ပံပေါ်ထွန်းတဲ့အချိန်ကာလမှာကျမတို့ဘာနားရရလဲဆိုတော့ကဘာမြေကြီးတစ်ခုလုံးဟာအမှုမြူနဲ့လှုပ်ထားတယ်လောကဓာတ်တစ်ခုလုံးဟာအမှုမြူနဲ့ဖွဲ့စည်းထားတယ်ဆိုတော့ကျမတို့သိရတယ်အမှုမြူစုရုံးရဘိုချက်မှမှလည်းနျူထရွန်နဲ့ပရိုတွန်ဆိုတာအမှုန်ရှိပါတယ်သူတို့ဟာတစ်ခုပမာတစ်ခုသက်ရောက်နေတဲ့ဆွဲအားအင်မတန်မှပြင်းထန်လွန်အားကြီးလို့နျူထရွန်ကိုခွဲထုတ်လိုက်လို့ရှိရင်ထွက်ပေါ်လာတဲ့စွမ်းအင်ကြောင့်အတိုင်းမဆရှိတဲ့ပောက်ကွဲမှုတစ်ခုဖြစ်ပါတယ်အဲ့တော့ဘုရားသခင်ကသူ့အချိန်မှာဒီနျူထရွန်ကိုကမ္ဘာမြေကြီးပေါ်မှာရှိတဲ့ဖွဲ့စည်းထားတဲ့အမှုမြူတွေကိုခွဲထုတ်လိုက်လို့ရှိရင်ဘလောက်တောင်ကြောက်စရာကောင်းမဲ့ပောက်ကွဲမှုကြီးတစ်ခုဖြစ်မယ်ဆိုတာကိုနှစ်ပေ30ကပြောပါတယ်တခိုးဒီညအခါလာတဲ့ကဲ့သို့ထာဖျားဤနေ့ရက်ဒီလာလိမ့်မည်ထိုနေ့၌မိုးကောင်းကင်သည်ကြီးစွာသောအတန်နှင့်တကွပျောက်သွားလိမ့်မည်လောကဓာတ်တို့သည်ပူအားကြီး၍ပြက်ကြလိမ့်မည်မြေကြီးကိုမှဆ၍မြေကြီးပေါ်မှပြုလုပ်သမျှသောအရာတို့သည်ကျွမ်းလောင်ကြလိမ့်မည်အဲ့တော့အခုရှိတဲ့ကောင်းကင်နဲ့အခုရှိတဲ့မြေကြီးဟာလူတွေကအမြဲရှိမယ်လို့ထင်ပါတယ်သို့တော်လည်းတနေ့ကျဘုရားသခင်အချိန်ကြရင်ဘုရားသခင်ဟာဒါဒီအလုံးကိုကျွမ်းလောင်စေပြီးတော့ဖျက်ဆီးတော်မူမယ်ဆိုတော့တွေ့ရပါတယ်။ဗာရိယ20 73 55မှာဆိုရင်ဒီစီရင်ခြင်းဟာယုံကြည်သူများအတွက်မဟုတ်ပါဘူး။ခရစ်တော်ကိုယုံကြည်တဲ့ယုံကြည်လက်ခံထားတဲ့သားသမီးတွေဟာဖြူသောပလင်ကြီးရှေ့မှာမရရပါဘူး။ကိုရောကိုယုံကြည်တဲ့သူတွေအလုံးကိုယောဟန်5:24ရစိတ်ချမှုပေးထားပါတယ်။သားတော်ကိုယုံကြည်လို့ရှိရင်ပြည့်စင်ခြင်းမခံရ။ထာဗျအသက်ကိုလည်းရတယ်။သေခြင်းမှာအသက်ရှင်ခြင်းသို့ကူးမြောက်တော်သူဖြစ်တယ်လို့ပြောပါတယ်။အဲ့တော့အဲ့ဒီနေ့မှာပလင်တော်ပေါ်မှာထိုင်တော်မူသောအရှင်ရဲ့ရှေ့မှာမတ်တပ်ရရမယ့်လူတွေဟာသေလွန်သောသူများအကြီးငယ်အလုံးထားရမည်ဖြစ်ပါတယ်။သူတို့ကလောကမှာလုပ်ခဲ့တဲ့အကျင့်အလုံးဟာစာဆောင်ထဲမှာမှတ်သားပြီးဖြစ်ပါတယ်။အဲ့စာဆောင်ထဲမှာရှိတဲ့အကျင့်အတိုင်းစီရင်ခြင်းကိုခံရမယ်။အဲ့ဒီတရားစီရင်ခြင်းဟာလည်းဖြူစင်တယ်ဖြောင့်မတ်တယ်တမာတရားတိုင်းဖြစ်ပါလိမ့်မယ်အဲ့တော့ဘယ်လူပဲဖြစ်ဖြစ်အဲ့ဒီရှေ့မှာဘုရားသခင်ရှေ့တော်မှာစီရင်တဲ့သခင်ယေရှုရဲ့ရှေ့တော်မှာပြောတဲ့အခါမှာသူတို့ကဟာကိုရောနာမနဲ့ကျွန်တော်တို့စွန့်ဝဩဝါဒပေးပါပြီမဟုတ်လားကိုရောခွင့်တော်နဲ့နတ်ဆိုးတွေလည်းနှင်ခဲ့ပါတယ်ကိုရောခွင့်တော်နဲ့လည်းတရားဒေသနာကိုလည်းဟောခဲ့ပါတယ်လို့ပြောတဲ့အခါမှာကိုရောကအဲ့ဒီချိန်ကျရင်အတ္တမအမှုကိုပြုသောသူတို့သင်တို့ကငါအရှင်းမသိတဲ့ငါသင်တို့ကိုတစ်ချိန်လုံးကသိတယ်အခုတော့မသိတော့ဘူးလို့မပြောပါဘူးငါဒီမင်းတို့ကိုအရှင်းမသိပါဘူးအတ္တမမှုကိုပြုသောသူတို့ငါထာမဖယ်ကြလို့လို့ကိုတော်ကမိန့်တော်မူပါမယ်အဲ့တော့သေလို့ရှိရင်ငရဲကိုသွားမလားကောင်းငင်ဘုံကိုသွားမလားဆိုတဲ့အရာဟာကျမတို့အသက်တာနဲ့မဆိုင်ပါဘူးဘယ်အချက်ပေါ်မှာမူတည်လဲဆိုတော့ကျမတို့အမည်နာမများဟာသိုးသင်ငယ်ရဲ့အသက်စာဆောင်ထဲမှာပါဝင်သလားမပါဝင်ဘူးလားဆိုတာကမူတည်ပါတယ်တချို့ကငရဲချောင်းပြောလို့ရှိရင်တချို့လူတွေကမကြိုက်ကြဘူးမပြောပါနဲ့မကြားချင်ဘူးလို့ပြောကြပါတယ်
တော်တော်လည်းဘုရားသခင်ရဲ့တမန်ကျမ်းစာတော်မှာငရဲအကြောင်းအများကြီးပါပါတယ်။ဒီငရဲကိုဘုရားသခင်ကဖော်ပြတာဒီငရဲကလွတ်ရလေအောင်ငရဲကိုဘယ်လိုရှောင်တိန်ရမယ်ဆိုတဲ့နည်းလမ်းကိုဘုရားသခင်ကကျမ်းစာထဲမှာဖော်ပြထားပါတယ်။ဒါဟာဘုရားသခင်ကလူတို့ကိုချစ်၍ဘယ်သူမှပျက်စီးဖို့ရန်အလိုတော်မရှိပါဘူး။ဘုရားသခင်သားတော်ကိုယုံကြည်သောသူပေါင်းတို့သည်ပျက်စီးခြင်းကိုမရဘူး။ထာဝရအသက်ကိုရစေခြင်းဟာဘုရားသခင်သည်မိမိ၌တပါးတည်းသောသားတော်ကိုစွန့်တော်မူသည့်တိုင်အောင်လောကီသားတို့ကိုချစ်တော်မူ၏လို့ပြောပါတယ်။အဲတချို့လူတွေကလည်းပြောတတ်ပါတယ်။ဟာမေတ္တာတော်ရှင်ဖရာလူတွေကိုငရဲပို့မှလာမဖြစ်နိုင်ဘူးလို့ပြောတဲ့လူတွေလည်းရှိပါတယ်။ဒါပြန်လဲဖရာသခင်ဟာငရဲကလွတ်ဖို့လမ်းကိုပြင်ပေးထားပါလျက်နဲ့ကိုကခေါင်းမာမယ်။ကိုကမယုံကြည်တဲ့စိတ်ကြောင့်ကိုကလက်မခံဘူးဆိုရင်ဖရာသခင်ကလူတွေကိုငရဲကိုပဲပို့နေတာလား။လူတွေကသူတို့ဟာသူတို့ရွေးချယ်ပြီးတော့ငရဲလမ်းကိုသွားနေတာလားဆိုတာစဉ်းစားဖို့ဖြစ်ပါတယ်လူတိုင်းလူတိုင်းဟာသေရင်တော့ကောင်းရအောင်ရောက်ချင်ကြတာကြီးပဲဘယ်သူမှငရဲကိုမသွားချင်ဘူးဘုရားသခင်ကခုနချစ်လွန်အားကြီးလို့ကောင်းကင်သွားဖို့လမ်းကိုဖွင့်ပေးထားပါတယ်သခင်ယေရှုကဘာပြောလဲဆိုတော့ငါသည်လမ်းခီးဖြစ်၏တမန်တရားလည်းဖြစ်၏အသက်လည်းဖြစ်၏ငါကိုအမိန်ပြုလျင်အဘယ်သူမျှခမည်းတော်ထံကိုမရောက်နိုင်ဘူးလို့အတိအကျယောဟန်ခရစ်ဝင်14 6မှာပြောပါတယ်။ဒါကြောင့်ကျွန်တော်တို့အသီးသီးကယနေ့ကိုကိုကိုစစ်ဆေးစေချင်ပါတယ်။ငါဟာထာဝရသက်ကိုအမှန်ရပြီလား။ဘုရားသခင်ရဲ့သားဘုရားခင်သမီးတကယ်ပဲဖြစ်ပြီလားလို့ကျွန်ကိုကိုကိုစစ်ပါ။တမန်တော်ယောဟန်ကတော့တိယော53မှာစိတ်ချမှုကိုပေးထားပါတယ်။ဘုရားသခင်သားတော်ကိုယုံကြည်သောသင်တို့သည်ထာဝရသက်ကိုကိုယ်တိုင်ရသည်ဟုသိစေခြင်းဟာဤရာများကိုသင်တို့အားငါရေး၍ပေးလိုက်၏အဲ့တော့သခင်ရှုကိုတစ်ခါမှစိတ်နှလုံးထဲမှာခေါ်ဖိတ်လက်မခံဘူးသောသူများရှိရင်သခင်ရှုကြောင်းကိုကြားတော်လဲခေါင်းတညိမ့်ညိမ့်နဲ့သို့တော်လည်းပဲတိတိကြကြစိတ်ထဲမှာလက်မခံထားလို့ရှိရင်ရိုးရိုးလေးပဲဆုတောင်းပြီးတော့အခုလက်ခံဖို့ရပါတယ်အိုးယေရှုဖေဟာကျွန်တော်ကျမဟာအပြစ်သားဖြစ်ပါတယ်ကျွန်တော်ကျမရဲ့အပြစ်တွေအတွက်ကိုရောလဲဝါကတိန်မှာသေခံနေဆိုတာကျွန်တော်ယုံပါတယ်ကျမယုံပါတယ်ကိုယ်တော်သုံးမြောက်သောနေ့မှာရှင်မြန်ထမြောက်တယ်ဆိုတာကိုလည်းကျမယုံပါတယ်။အဲ့လိုရိုးရိုးလေးပဲကိုရော့ကိုဆူတောင်းပြီးတော့စိတ်နှလုံးထဲကိုကိုရော့ကြွရတော်မူပါ။ကိုရော့ကျမစိတ်နှလုံးကျွန်တော်စိတ်နှလုံးထဲမှာကျင်းဝတ်တော်မူပါ။ကျမရဲ့အသက်တာကျွန်တော်ရဲ့အသက်တာကိုကိုရော့အလိုတော်ရှိသလိုပြုပြင်ပေးတော်မူပါလို့ရိုးရိုးလေးပဲနာမတော်၌ဆူတောင်းလိုက်လို့ရှိရင်အဲ့ဒီဆူတောင်းချက်ဆူတောင်းတဲ့ခဏချင်းမှာပဲအပြင်းများလွတ်မယ်။ဘုရားခင်သားဘုရားခင်သမီးဖြစ်မယ်။ထာဝရသက်ကိုလည်းရပါလိမ့်မယ်။နောက်အဲ့လိုဆူတောင်းတဲ့သူရဲ့အမည်နာမဟာသိုးစငယ်ရဲ့အသက်စာဆောင်ထဲမှာစည်ရင်းဝင်ပါလိမ့်မယ်။သခင်ဖျားကြွလာတဲ့အခါမှာသခင်ဖျားဤသိုးစငယ်ဤအသက်စာဆောင်ထဲမှာစည်ရင်းဝင်သောသူတွေအားလုံးဒါကောင်းကင်သို့ခြိဆောင်ခြင်းကိုခံရမည်ဖြစ်ပါတယ်။ခရစ်တော်ကိုယုံကြည်လက်ခံတဲ့ညီကိုမောင်နှမများကိုလည်းပါကျွန်မသတိပေးခြင်းလဲဆိုတော့ခရစ်တော်ဟာကျွန်မတို့ကိုဂရုပေးထားတဲ့အတိုင်းယောဟန်14မှာငါသည်သင်တို့အတွက်နေရာအခန်းများကိုပြင်ဆင်ဖို့သွားမယ်။ပြင်းစင်ပြီးလို့ရှိရင်ကတဖန်ပြန်လာပြီးတော့သင်တို့ဒီငါနဲ့အတူရှိစေခြင်းကငါပြန်ပြီးတော့သိမ့်စီမယ်လို့ဂတိတော်ရှိပါတယ်အဲ့တော့ကျမတို့အသက်တာဟာလောကမှာအသက်တာလျှောက်သွားတော့လေကျမတို့ရဲ့မြဲနေအိမ်ဟာကောင်းကင်ဘုံမှာဖြစ်ပါတယ်အဲ့ဒီကောင်းကင်ဘုံမှာသခင်ယေရှုဟာကျမတို့အတွက်အခမ်းအနားကိုပြင်းစင်ပေးလေရှိပါတယ်အဲ့ဒါနဲ့ပတ်သက်လို့ကျမပုံလေးတစ်ခုကိုဖတ်မိပါတယ်ဇနီးမောင်နှံနှစ်ယောက်ကအိမ်အစ်စ်ကလေးဆောက်ခါနေမှာသူတို့ကခီးထွက်တယ်ခီးထွက်သွားတော့ရောက်တဲ့နေရာတိုင်းမှာဆိုရင်ဟာသူတို့အိမ်သစ်ကလေးထဲမှာထည့်ဖို့ရုပ်ကားလေးမြင်ရင်ရုပ်ကားလေးဝယ်လိုက်ပန်းအိုးလေးမြင်ရင်လည်းပန်းအိုးလေးဝယ်လိုက်ဘီရိုလေးမြင်စပွဲသေးသေးလေးမြင်ရင်လည်းသူကဝယ်လိုက်မီးတိုင်လေးစားဖတ်ဖို့မီးတိုင်လေးမြင်ရင်လည်းဝယ်လိုက်သူတို့အိမ်သစ်ကလေးအတွက်သူတို့ကစုဆောင်ပြီးတော့အဲ့ဒီပစ္စည်းတွေကိုကြိုပြီးတော့ပို့တယ်ထိုနည်းပဲတဲ့ကျမတို့အားလုံးကဒီနေ့ကျမတို့သွားရမယ်ခရစ်တော်ရှိတဲ့နေရာအခမ်းအနားကိုရောက်ဖို့ရန်မရောက်ခင်စကြာမှာကျမတို့ကြိုတင်ပြီးတော့ပစ္စည်းလေးများကိုကောင်းကင်ဘုံပို့နိုင်ပါတယ်။အဲ့ဒီပစ္စည်းလေးများကဘာလဲဆိုတော့ကျမတို့ရဲ့ယုံကြည်ခြင်းကျမတို့ရဲ့သူတစ်ပါးကိုပြသတဲ့မေတ္တာသူတစ်ပါးကိုပြသတဲ့စေတနာမမာသောသူကိုသွားပြီးတော့ဆူတောင်းပေးခြင်းမေတ္တာပြခြင်းအားနည်းသောသူကိုထူပင်ခြင်းခက်ခဲခြင်းအခက်ခဲမျိုးမျိုးတွေ့တဲ့လူတွေကိုကူညီခြင်းဒါလေးတွေကိုလှုပ်ချင်းအားဖြင့်ကျမတို့ဟာကောင်းကင်မှာဗန္ဒာကိုစုဆောင်းနိုင်ပါတယ်။ဒါကြောင့်ဒီမှာရှိတဲ့ညီကောင်မောင်နှမတွေအားလုံးခရစ်တော်ကိုမယုံသေးတဲ့သူတွေအားလုံးကိုသတိပေးခြင်းပါတယ်။အင်တာကြောက်เสียကောင်းတဲ့မိအိုင်ငရဲဆိုတာတော့ရှိပါတယ်။သို့တော်လည်းပဲဘုရားသခင်ဟာကျမတို့တယောက်စီမှအဲ့ဒီကိုသွားဖို့ရအလိုတော်မရှိဘူး။မ
မိအိုင်ငယ်ကလွတ်ဖို့ကဲတင်ချင်းလမ်းကိုပြင်ဆင်ပေးထားပါတယ်။သားတော်ကိုယုံကြည်သောသူသည်အသက်ကိုရ၏။သားတော်ကိုမယုံကြည်သောသူကအသက်ကိုမရလို့ကျမ်းစာကအပြတ်ပြောထားပါတယ်။ဒါကြောင့်သခင်ဘုရားကြွလာတော့မယ်။ကိုတော်ကြွလာတဲ့အခါမှာကျမတို့အားလုံးပါသွားရအောင်။သခင်ယေရှုကိုယုံကြည်လိုက်ပါ။သခင်ယေရှုကိုအပြစ်များကိုဝန်ချတောင်းပန်၍ကိုတော်ထံကိုအခုလာပါလို့ကျမဘုရားသခင်ရဲ့မေတ္တာနဲ့အနူးညွတ်တောင်းပန်ပါတယ်။